ပြီးတော့တိုက်ဖို့ကိုလည်း PDF တွေတောင်းနဲ့ချီပြီးတော့လူစုထားတယ်လို့ကြားပါတယ် PDF လူငယ်လေးတွေ PDF လူငယ်ပေါင်းများစွာတောင်းနဲ့ချီပြီးတော့လူပေါင်းတွေစုထားတယ်လို့ကြားပါတယ်အဲ့ဒါမှမတခါကျွန်တော်တို့ဒီကြားတဲ့ information ကိုခန့်မှန်းကြည့်ရတဲ့လောက်ကတော့ကြားပြည်နေတဲ့အနေနဲ့ဒီနေပြီးတော့ချီတက်လာတာကိုလုပ်မယ်ဟိုရှမ်းမြောက်ကနေလည်းဆင်းလာတာမျိုးဖြစ်မယ်စကိုင်းမကွေးရလေဒီလိုဝင်ဆောင်တာစကိုင်းမကွေးမရရဘက်ကနေဝင်ဆောင်ရလေဖြစ်မယ်ဆိုတော့ဘကူယူမာတွေကနေလည်းဝင်တက်တက်ဆောင်တာဖြစ်မယ်ဆိုတော့အဲ့လိုစစ်မျက်နှာပေါင်းစုံကနေနေပြီးတော့ဝင်ဆောင်တာမျိုးလုပ်ဖို့ဟိုတစ်ချိန်တုန်းကတစ်ဖက်ကပြောခဲ့တဲ့လမ်းအားလုံးနေပြီးတော့သူ့ဆိုတဲ့ဟာယူဒါမြောက်ပိုင်းသုံးဘွဲ့ကဥဆောင်ပြီးတော့ဟိုဒါမျိုးမူဝါဒရေးဆွဲနေတယ်လို့ကြားတယ်အဲ့တော့ပြောရရင်တော့ရှင်းမယ်တော့နောက်ဆုံးတို့ရဲ့ဒီအဓိကထိုးစစ်ကနေပြီးတော့တဲတော့မယ်ဆိုတဲ့ဘောပါနေပြီးတော့ထိုးစစ်ကတဲတော့မယ်ဆိုတဲ့နေရာမှာဟို MNDA DNL ရဲ့လိုက်မလာဘူးဒါပေမဲ့ပြင်ဦးလွယ်လောက်ဒီသူ့မနောက်ချောလောက်ထိတောက်ထားပြီးတော့ထောင်းတောက်ထားပြီးတော့သူက PDF တွေကိုပဲလွှတ်လိုက်ထားမျိုးပေါ့ဗျာရှုံးရင်လည်း PDF တွေရှုံးပေါ့နိုင်တော့လည်း PDF တွေနိုင်ပေါ့ဒီသဘောမျိုးပေါ့ဆိုတော့ရှုံးလို့ PDF တွေအတုံးလုံးသိမယ်ဆိုလည်းသိပေါ့ဒါသူတို့မင်းတို့ကမျိုးသိကြအဲသူတို့ကတော့လောဆယ်ပြင်ဦးလွယ်နောက်ချောထိငါတို့ရသွားပြီအဲ့တော့ဒီဘွဲမှာဗမာ PDF လူငယ်များစွာနဲ့တပ်မတော်နဲ့တိုက်ကြမယ်တိုက်ကြလို့သိကုန်ရင်ဗမာ PDF နဲ့ဗမာလူမျိုးတွေဗမာတွေပေါ့အကုန်လုံးနေထိုင်တဲ့လူကြီးရော့ကြမယ်အာဗမာလူမျိုးသမီးတွေအမျိုးသမီးတွေများလာပြီးဗမာမျိုးသားလူငယ်တွေညော့သွားမယ်ကိန်းကနန်းညော့လာမှာပေါ့ဆိုတော့ပြောချင်တာကတော့ဗမာဆိုတဲ့ society ရဲ့ community ပေါ့လူကြီး65ရာခိုင်နှုန်းလောက်ကဗမာဖြစ်နေတာပေါ့ဒီနိုင်ငံတကာလို65ရာခိုင်နှုန်းဗမာဒီအုပ်စုအကုန်လုံး decrease ပေါ့ညော့ကြတော့အောင်ရီမန်ချက်တစ်ခုထားပြီးတော့ရှင်းပြောရင်တော့ခဲတလုံးလေးနဲ့3လေးကောင်မကထိအောင်ပြစ်တဲ့ရီမန်ချက်မျိုးကိုမြောက်ပိုင်း3ဘွဲ့နဲ့ဝအဖွဲ့ကဥပပေါင်းရေးဆွဲနေတယ်လို့ကြားပါတယ်ฟังนั้นดูมีโอแต่งวังรับแข็งมันเนาะแต่ว่ามีสติทว่าในอยู่เนาะไม่มั่นเด็ดงั้นเดี๋ยวมันดูมีโอยอมงั้นเนี่ยมันดูมีโอซึมติงนี่แต่ว่ามีอยู่อกุศลในสติกำลังสร้างแต่เอาถึงว่าสำคัญกันเนาะเอาถึงว่าสำคัญมีสติเนาะคือเอามีเอาหน่วยเอาทางล้ำเอาเล็กอัดชื่ออยู่เลยเฮ็ดกันมาทว่านี่ทาจะนั่งตึกนี่คราตำรวจเต้าอันเน่มีมาบ้านนี้มาอยู่แล้วจ้าดูอยู่นี่นี่ใช่ไหมเนาะဒါကျွန်တော်တို့စစ်ဘက်ရကြားတဲ့သတင်းတွေပါစစ်ဘက်ရရတဲ့သတင်းကြားတဲ့သတင်းတွေဟိုအစဒီအစတစတွေပေါ့ဟိုကတချောင်းတစဒီကတချောင်းတစဟိုကတစသုံးလေးစလောက်ပေါင်းလိုက်တဲ့ကပေါင်းဆက်လိုက်တဲ့အခါမှာအစလေးတွေထွက်လာပြီးတော့ပေါင်းလိုက်တဲ့အခါမှာကျွန်တော်သုံးသပ်လိုက်တဲ့အချက်လေးပါအဲ့လိုသွားတွေ့ရတယ်ဆိုတော့လက်နက်တွေစုဆောင်းတယ်လူသူစုဆောင်းတယ်လူတွေကိုပို့ပြီးတော့ဟိုဘယ်နေရာနေဘယ်စက်ချောင်းဘလို့ပွင့်မယ်ဘာနဲ့ဘာတွေသုံးမယ်ဘယ်ဟာဘာဖြစ်မယ်တပ်ဘက်ကပြန်ဘာတွေပြန်ခုခံနိုင်တယ်ဆိုတော့ဒါတွက်ချက်ပြီးသူတို့လေ့လာနေတယ်ဆိုတာမျိုးကြားတယ်အဲ့တော့ဘာဖြစ်ပြီးတော့နေပြီးတော့ဟာအနည်းနဲ့အမြန်ထိုးစစ်ဆင်ခံရတဲ့မျိုးမဖြစ်ဘူးလို့လည်းမပြောနိုင်ဘူးเนาะဒီအချက်လေးအားလုံးပေါင်းစပ်တဲ့အခါမဖြစ်နိုင်ပါဘူးလို့တော့ကျွန်တော်တို့ဒီဘက်ကတချို့လူတွေကတွေးအောင်တွေးလိမ့်မယ်ရည်ကောင်းရည်မယ်လောင်းအောင်လောင်းလိမ့်မယ်မဖြစ်ခဲ့ရင်တော့ဘာမှမဖြစ်ပါဘူးဖြစ်သွားခဲ့ရင်တော့ဘယ်သူမှကယ်ချင်မရလိုက်ဘူးဘယ်သူမှလည်းပြင်ဆင်ချင်မရလိုက်ဖြစ်သွားရပါတယ်ဒါကြောင့်ရှုပ်ကိစ္စတွေကမဖြစ်နိုင်ဘူးဆိုတဲ့ရှုထောင့်ကနေစဉ်းစားမယ်အစားတကယ်ထိုးစစ်ဆင်လာခဲ့တဲ့ခါကျရင်ဘယ်ပုံစံနဲ့သွားမလဲဆိုတာမျိုးပေါ့နော်ဆိုတော့အဲ့ဒီထိုးစစ်ဟာလည်းနောက်ဆုံးထိုးစစ်ဖြစ်ပုံများတယ်ဒါပြီးရင်တော့အားလုံးပြီးပြီဆိုတဲ့သဘောမျိုးပဲတကယ်ဒီအကောဒါพานันดาเบโลดาตังทาตะเดทาตะโมไมกวนเลงดามีแพยื่อเนาะอะลุปึงชาทาในไมนะใช่เนาะยอกวนะกะซันยูลาพะในซาสีปูราปราดิสะยูกะคะยอกะซาสีปูราปราดิสะในนาวินิตะเพซาสุนะระนาวมีซาสีราปราดิสะในกะเปมีซาสีปูราปราดิสะทางลามโยดาวินติแลนิโยนาทีเนกะชุกะเรงเจนะจามาปาแกมบะเลนเตယောကောနာနာမိဇန်စီပေါ်အိုးကျုပ်ကံစားချေအလိုစိနာတဲ့နော်နီတက်ခရာတဲ့ဒီကလိုမွန်းအနေနော်နီနဲနီရပ်ရဒိဆိုင်တဲ့နာငါဖိနေကဆန်ပါမွန်းအနေဒီအလိုကိုချာချာနေပါအဲ့ဒါဆိုတော့ဝဲလဲနီကံကံရနာချွန်းကျူကနီရပ်ရဒိဆိုင်ယိုကျေတလာဝိနေကထွားမွန်းနော်နီကောင်းတဲ့စိခါနာဒီနာကလာယိုရန်နာတဲ့เรื่องผู้อยู่ไผ่ในกระทามื้อเนาะเจรีแพ้เปิ่งชานคายำยำอานาสุดะโอนองเจตริแพ้เปิ่งชานคายำยำเจรีโกนาอเนวิญญาเปิ่งชานคายำยำใช่เนาะในขณะนี้ละสิปงโกตองเปียอเนวิญญาเจฉันเลยพูดเนาะยิงอโลอาอาเตะตลอดถั่วดาวเดินเลยถั่วละแม่มิ้นถั่วมวยละมีซาสิแต่ทีนี้กันดันจันป่าใช่เนาะจันมีซาสิอโลเล่นกาลูลูซาสิถั่วအဲ့လုံနိုင်ခဲ့ပြီပေါ့နော်ပြီးပြီဆိုတဲ့ပုံမျိုးတွေ့ရတယ်ဆိုတော့ဒါကတို့ရဲ့ပြင်ဆင်နေတဲ့ပုံစံပေါ့မ
ม่ผิดแค่เนาะอ้าวไม่ผิดป่ะไม่ผิดแค่เนาะบ่ามันผิดป่ะผิดล่ะแค่เนาะนี่ภิโรมาตะแกกูเว้ยนี่ภิโรปัดเลนนามาปัดเลนนาก็ยัวรีမျိုးรีนามาတော့ဟိုလူသေးလောင်းนี่ပုံထက်ကုံညာမဲ့သဘောတော့ကျွန်တော်တော့မြင်ပါတယ်ဘာလို့ဆိုဖြစ်လာခဲ့ရင်ပြောတာပါလူသေးလောင်းนี่ပုံထက်ကုံမဲ့သဘောတော့မြင်ပါတယ်ဘာလို့ဆိုဒါနောက်ဆုံးပွဲလို့ဖြစ်မှာပေါ့ဗျအကြီးကျယ်ဆောကြမဲ့သဘောဖြစ်နေ